ပြီးခဲ့တဲ့ဖေဖော်ဝါရီလတုန်းကမုံရမြို့မှာဖြစ်ပွားခဲ့တဲ့ကျန်းငှက်တုပ်ကွေးရောဂါမျိုးစိတ် ထီလိုတေဆုံးခဲ့တဲ့ကျန်းငှက်တွေကိုတခွဲစစ်ဆေးခဲ့ရာကျန်းငှက်တုပ်ကွေးအမျိုးအစား မြန်မာနိုင်ငံမှာကျန်းငှက်တုပ်ကွေးရောဂါဖြစ်ပွားမှုဟာ2019မှာနောက်ဆုံးဖြစ်ခဲ့တယ်လို့ထုတ်ပြန်ထားပေမယ့်ကျန်းငှက်တုပ်ကွေးလို့တန်တရားဖြစ်ပွဲပုံမှန်မဟုတ်တဲ့ကြက်သေးဆုံးမှုတွေအများရှိနေခဲ့တာဖြစ်ပါတယ်။အခုနှစ်ဖေဖော်ဝါရီလဆယ်ရက်နေ့ကစတင်ပြီးမုံရမြို့မှာရှိတဲ့ကျန်းမွေးမြူရေးဆုံတွေမှာကျန်းငှက်တုပ်ကွေးရောဂါဖြစ်ပွားမှုကြောင့်ကျန်းငှက်ငုံကောင်ရေး